အားလုံးပဲမင်္ဂလာပါအဲ့တော့ဆရာတို့ဒီနေ့ made ရဲ့အသုံးအနှုန်းတွေဆရာတို့လေ့လာကြမယ် made in made of made from made by ဒါတွေကိုဘယ်နေရာတွေမှာသုံးကြမလဲဆိုတော့ဆရာအနေနဲ့အသေးစိတ်ရှင်းပြပေးသွားပါမယ်ဆိုတော့ make in ရဲ့နောက်မှာဆရာတို့နေရာလိုက်တယ်ဥပမာပြ this guitar was made in Germany မှာတို့တွေပြုလုပ်တယ်ပေါ့ this shirt was made in London မှာပြုလုပ်တယ်အဲ့တော့တို့တွေက made ရဲ့နောက်မှာ in အဲ့တော့ make in ရဲ့နောက်မှာတို့တွေဘာလိုက်လဲဆိုလို့ရှိရင်နေရာလိုက်ပါတယ်နောက်တစ်ခုကတော့ made of ရဲ့နောက်မှာတော့တို့တွေ material ပစ္စည်းတစ်ခုပဲလိုက်လို့ရမယ်ဥပမာပြ this board is made of silver ငွေနဲ့လုပ်တယ် this board is made of gold ရွှေနဲ့လုပ်ထားတယ်အဲ့တော့တို့တွေပစ္စည်းတစ်ခုပဲလိုက်လို့ရတယ်ဒါပေမဲ့တို့တွေ material အများကြီးလိုက်ချင်တယ်ဆိုလို့ရှိရင်တော့တို့တွေfrom ကိုပြောင်းသုံးပါတယ် this board is made from gold and silver This board is made from gold, silver and copper စသည်အပြင်တို့တွေထည့်တဲ့ material ပစ္စည်းများရင်တို့ from နဲ့သုံးတယ်တခုတည်းဆိုလို့ရှိရင်တော့ဆရာတို့ off နဲ့သုံးပါတယ်နောက်တစ်ခုကတော့ made by မှာအဲ့တော့ this cake was made by my sister ဒီ cake ကတော့ကျွန်တော်အမပြုလုပ်ပေးတာပါ this shirt was made by my elder sister ကျွန်တော်ရဲ့အမကြီးကတော့ဒီ shirt ကြီးကိုချုပ်ပေးတာပါဒါတော့ passive voice ပုံစံမျိုးနဲ့သုံးထားတာကိုတွေ့ရလိမ့်မယ် made ရဲ့နောက်မှာ by လိုက်တာတွေ made ရဲ့နောက်မှာ in made ရဲ့နောက်မှာ off made ရဲ့နောက်မှာ from ထူးခြားချက်ကဘာလဲဆိုတော့တို့တွေ့သွားလိမ့်မယ်လို့ထင်တယ်အဲ့တော့ကိုယ့်အတွက်ဘုသူတလေးရမယ် knowledge တစ်ခုရမယ်ဆိုလို့ရှင်တော့ကိုယ့်ရဲ့တငယ်ချင်းတွေကိုမျှဝေပေးဖို့မမေ့ပါနဲ့အားလုံးပဲအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်ကတော့ဆရာထပ်ပဲဖြစ်ပါတယ်အားလုံးပဲကျေးဇူးပါ